နှာချေချောင်းဆိုးရာတွင်လိုက်နာရမည့်အချက်များမိမိနှင့်မိမိပတ်ဝန်းကျင်ရှိလူအများသို့ယောဂပိုးများကူးစက်ခြင်းမရှိစေရန်နှာချေချောင်းဆိုးတိုင်းတစ်ရှူးသို့မဟုတ်တထောင်ကွေးဖြင့်ပါးစပ်နှင့်နှာခေါင်းကိုလုံခြုံအောင်ဖုံးအုပ်ပါလက်ကင်ပဝါနှင့်တစ်ရှူးကိုအမှိုက်ပုံးထက်သို့စနစ်တကျစွန့်ပစ်ပါနှာချေချောင်းဆိုးပြီးတဲ့အခါတိုင်းစက်ပြာနှင့်ရေသို့မဟုတ်အနည်းဆုံးအယ်ကိုဟော60%ပါသောလက်သန့်စင်ဆေးရည်တို့ကိုအသုံးပြု၍လက်ကိုစနစ်တကျပြန်လည်ဆေးကြောပါနှာချေချောင်းဆိုးပါကလောက်ခွင်သို့တွားရောက်ခြင်းဘတ်စကားစီးခြင်းနှင့်လူစုလူဝေးရှိရာသို့တွားခြင်းစသည်တို့ကိုလုံးဝရှောင်ကျဉ်ပါ